တဲ့ပြည်တော်စုလွတ်တော်ကိုယ်စားလှယ်များခင်ဗျာယခုချိန်ကစပြီးပြည်တော်စုသမ္မတမြန်မာနိုင်ငံတော်ဒုတိယကြိမ်ပြည်တော်စုလွတ်တော်တတိယပုံမှန်စည်းဝေးရဲ့နဝမနေ့အစီအစဉ်စတင်မှာတော့မယ ပြည်တော်စုလွတ်တော်နာယကကြွရောက်လာပါပြီခင်ဗျာအားလုံးမင်္ဂလာပါ။မင်္ဂလာပါ။အလုံးထိုင်နိုင်ကြပါပြီခင်ဗျာ ပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်များခင်ဗျာဒီနေ့ကျင်းပတဲ့ဒုတိယကြိမ်ပြည်ထောင်စုလွှတ်တော်တတိယပုံမှန်စည်းဝေးနဝမနေ့မှာပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်များစီစီအေကော်မတီရဲ့တင်ပြချက်အရအစည်းအဝေးတယောက်ခွင့်ရှိတဲ့ပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်ဦးရေစုစုပေါင်း649ဦးရှိပြီးဒီကနေ့စည်းဝေးကို983ဦးတက်ရောက်ပါတယ်တယောက်ခွင့်ရှိတဲ့ကိုယ်စားလှယ်ဦးရေစုစုပေါင်းရဲ့90.11%ရာနှုန်းရှိပြီးသုံးပုံတပုံနဲ့ကျော်လွန်တဲ့အတွက်ပြည်တော်စုလွှတ်တော်ဆိုင်ရာဥပဒေပုံမှန်20နဲ့နီးဥပဒေ12နီးဥပဒေခွဲခါခွေးတို့ရာအစည်းအဝေးအထမြောက်ကြောင်းနဲ့စတင်ကျင်းပကြောင်းကြေညာပါတယ်လွှတ်တော်ကိုယ်စားလှယ်များခင်ဗျာဒုတိယကြိမ်ပြည်တော်စုလွှတ်တော်တတိယပုံမှန်စည်းဝေးနဝမနေ့အစီအစဉ်ကိုလွှတ်တော်ကိုယ်စားလှယ်များထံဖြန့်ဝေထားတဲ့အတိုင်းဆက်လက်ဆောင်ရွက်ပါမယ်အစီအစဉ်လေးဖြစ်ပါတယ်ဒီနေ့စီဝေးကိုမတက်ရောက်နိုင်တဲ့ပြည်တော်စုလွှတ်တော်ကိုယ်စားလှယ်များအတွက်ပြည်တော်စုလွှတ်တော်ကိုယ်စားလှယ်များစီစစ်ရေးကော်မတီကခွင့်ပိုင်ကြားဖို့ဖြစ်ပါတယ်လေးစားပါတယ်ပြည်တော်စုလွှတ်တော်နာယကကြီးခင်ဗျာယနေ့ချင်းမပြုလုပ်တဲ့ဒုတိယအကြိမ်ပြည်တော်စုလွှတ်တော်တတိယပုံမှန်အစီအဝေးနဝမနေ့16ရက်12လ2016ရဲ့နေ့မှာအစည်းအဝေးသို့တက်ရောက်နိုင်ခြင်းမရှိတဲ့ပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်များရဲ့ကိုယ်စားပဲခူးတိုင်းဒေသကြီးမဲဆန္ဒနဲ့အမှတ်6မှမြို့သားလွှတ်တော်ကိုယ်စားလှယ်ပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်များစည်းစိမ်ရေးကော်မတီအတွင်မှဖြစ်သူကျွန်တော်ဦးမင်းဦးကခွင့်ပန်ကြားပွားမှာဖြစ်ပါတယ်ယနေ့အစည်းအဝေးသို့တက်ရောက်နိုင်ခြင်းမရှိတဲ့ပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်များမှာဥပါထံမတူပီမဲဆန္ဒနဲ့ဦးမောင်မြင့်မင်းကင်းမဲဆန္ဒနဲ့ဦးအောင်စိုးတရချောင်းမဲဆန္ဒနဲ့ဒေါ်ချိုချိုအုတ်တွင်းမဲဆန္ဒနဲ့ဦးဖုံးမြင့်အောင်ဒိုက်ဦးမဲဆန္ဒနဲ့ဦးလှထေဝင်းဇေယသီရိမဲဆန္ဒနဲ့ဦးကျော်စိုးလင်းကြည်ကြီးတကုံမဲဆန္ဒနဲ့ဒေါက်တာခင်ဆောင်ကြိုက်ထိုမဲဆန္ဒနဲ့ဦးစောကျော်ဝင်းမောင်ကျိုင်မယောမဲဆန္ဒနဲ့ဥတင်နုခဥတင်နုအောင်မန်အောင်မဲဆန္ဒနဲ့ဒေါက်တာဝေဖြူအောင်တာကေတမဲဆန္ဒနဲ့ဒေါ်ဖြူဖြူသင်းမင်္ဂလာတောင်ညွမဲဆန္ဒနဲ့ဥအောင်မြင့်ရှင်မပိန်မဲဆန္ဒနဲ့ဥထွန်းအောင်ခေါ်ဥထွန်းထွန်းဟိန်နောင်ချိုမဲဆန္ဒနဲ့ဒေါ်နန်းခန်းအေးနမ်တူမဲဆန္ဒနဲ့ဥစော်မင်းသိန်း
เลี้ยงยันนาเมษันดานเนี่ยอุ้งเส้นเว้ยมาอู่เว้ยเมษันดานเนี่ยอุ้งเข็มมองเมียก็เช่นปีเนี่ยเมษันดานเนี่ยมาโก้ตอนนั้นนี่เองเขียนปีเนี่ยเมษันดานเนี่ยมาเจ้าอุ้งสองมองเมียก็เช่นอยู่เลยเขียนปีเนี่ยเมษันดานเนี่ยมาเด็กดาวดาวมีว่าเขียนปีเนี่ยเมษันดานเนี่ยมาเด็กเสือโอ้ลาวเมียนทั้งเช่นปีเนี่ยเมษันดานเนี่ยมาเด็กเสือโอ้กูกูนายสกายนายดีตาจีเมษันดานเนี่ยมาเชื่อ ดาวเชื่อเสียงละกูได้ดีตาจีเมษันดานเนี่ยมาเชื่อดาวทำยาตาวกูได้ดีตาจีเมษันดานเนี่ยมาคงดาวจ้าตาเวมังลีได้ดีตาจีเมษันดานเนี่ยมาเจ้าอู้จอมยิ่งอู้มังลีได้ดีตาจีเมษันดานเนี่ยมาเจ้าอู้เอเมฮันมอบีเนี่ยเมษันดานเนี่ยมาเจ้าดอมยาตีราทองมอบีเนี่ยเมษันดานเนี่ยมางาดาวทุ่มเอยากให้มีเนี่ยเมษันดานเนี่ยมาเสด็จอู้จอนาย ยังคงได้ดีตาจีเมษันดานเนี่ยมาเสน่ห์อุตัยสุยเอียวได้ดีตาจีเมษันดานเนี่ยมาเสด็จดอมีตันเวเอียวได้ดีตาจีเมษันดานเนี่ยมาเสด็จอุตสาเข็นโซเลนเอียวได้ดีตาจีเมษันดานเนี่ยมาเนี่ยบูมูจูตันนายตัมรอดามิวตาลุดอกกุสเลรุเนี่ยทุติยาบูมูจีอังโจโซตัมรอดามิวตาลุดอกกุสเลรุพิจาวาเลยเด็กเห็นก็ขึ้นไปจ้าทพีดีน้องสุลุดอกก็ขึ้นไปอยู่ท่าดู นั่นเสียชีวิตพี่ยันนี่คุณปัญจาดูต้องเสียชาวพี่เดียวเองสุสุวังคุณปัญจาดูชาวเสรีพี่บาร์เลยคุณแม่เจ้ากวดูมีชีวาจังเนี่ยยันนี่คุณปัญจาดูที่เราสุลต่อโกเซเลต้องเสียชาวว่าคุณพี่ตั้มมาคุณพี่เป็นไหนบ้างยันที่เราสุลต่อนายกาจีอาลีซ่าซ่าเจมพี่ปัญจาอับบาร์เลยคุณปัญจาดูอารมณ์กูคุณพี่บาร์เลยลูกดอกกุสเลมีอะไรกันนะ ดูดีอาเจียนพี่รองสุลดอแต่ดีอาปุ่มมันสิเวนวมมาเนี่ยกูแต่ยังคุ้นชื่อเลยสุลดอกุสเลยชาวลิซะคนนู้ยังเข่งก้าคุ้นพิวทาดูนั่นเสียชีวิตยันนี่คุ้นปัญจาวีคุ้นพิวทาดูต้องเสียชาวพี่เด็ดด้วยคุ้นพิวทาดูสุสุบังชาวเสรีอุพีบีคุ้นแม่เบียกว่าดูไม่ใช่ปะสุดดอกุสเลยเมียสิเวแต่ยังมูเชนเนติบีอาเจโกดีบิวยันสุดดอกะตบอดูบาลากันเมีย ตบอดูบาลากันเมียปีรองสุลดอกะตบอดูเรื่อยด้วยลดดอกกุสเลมียาสิเวเตียมูเชนิโกปีรองสุลดอกสัญญาณนิวเรลีนิวเรกเวข้าเวียอดีบิวมาดันเดินจ้าเจียนยาบาร์เอซีเซงอาพิบาร์เอลดดอกกุสเลมียาขมียาแต่ในตาจีมียาด้วยสิมิว ยักษ์เว่จีว่าอุสุจีว่ามีอามีเปียงเล็บเป็นเส้นพ่อจีเจ้เป็นเพื่อเช่นเนี่ยเนนไม่เอริยาตัวเจ็บเป็นเส้นพ่อจีจุนนั่นสั่นเลี้ยบีปีรองสุลดอกนัยมาดันเดนเนี่ยนั่งงานอัตมาอยู่เนี่ยเส้นเนี่ยเส้นนั่นละนัทเอาเสียชาวเยสุเอวาสามะง่ายสิกุนซาต้องเสด็จกุนเบย์มิ้นซาวเส้นเนี่ยมิ้นซาวอัตมาอยู่เพียงเปียบุตรทับีเยสามีดูมีอากู ลูกดอกกุสเลียมีอะไรเพียงวิถีทาวาเลยสัวมิวยักษ์เว่จีว่าอุสุจีว่ามีอามีเปียงเล็บเป็นเส้นพ่อจีเจ้เป็นเพื่อเช่นเนี่ยเนนไม่เอริยาตัวเจ็บเป็นเส้นพ่อจีจุนุกูเตียนพิอาบามะสกายในเดตตาจีด้วยคันดีขยายคันดีมิวเนรุจีว่าอุสุโตอุสุจีว่าลีว่าตัวเจ็บเป็นเส้นพ่อจีเจเนี่ยจีว่าอุสุโตอุสุ เนนไม่เอเรียเป็นเส้นเจ้กัมบลูเขยจงลามิวเนรุจีว่าเนียอามีเปียงเล่เป็นเส้นพ่อจีเจ้มอลัยเขยพองเบียมิวเนรุจีว่าเดียวเนนไม่เอเรียเป็นเส้นพ่อจีเจ้กัมบลูเขยกัมบลูมิวเนรุจีว่าเชียวยาตะมูเขยตะมูมิวเนรุจีว่าเดียวกัตตาเขยที่ใจมิวเนรุจีว่าเดียว ปะม้ามิวเนรุจีวันเนียวชิบูเขยชิบูมิวเนรุจีวันเดียวตั้งเซมิวเนรุจีวันเดียวยิมบาเป็นเขยยิมบาเป็นมิวเนรุจีวันเนียวกันนิมิวเนรุจีวันเดียวสกังเขยมิวมิวเนรุจีวันเดียวตัวเจ็บเป็นเส้นพ่อจีเจ้สุสุบงจีวันอุสุโตอุสุเนจีวันนั่นเซตัวเจ็บเป็นเส้นพ่อจีเจ้จีวันอุสุโตอุสุ
ချေးရွာတရွာနယ်နိမိတ်ဧရိယာပြင်ဆင်ဖွဲ့စည်းခြင်းနဲ့ချေးရွာနှစ်ရွာအမိပြောင်းလဲပြင်ဆင်ဖွဲ့စည်းခြင်းမန္တလေးတိုင်းဒေသကြီးတွင်ကျောက်ဆယ်ခရိုင်ကျောက်ဆယ်မြို့နယ်တွင်ဗရုံမာပြည်တော်သားချေးရွာပြင်ဦးလင်ခရိုင်မတရာမြို့နယ်တွင်ချောင်းသဘော့ချေးရွာနှင့်စင်ကူးမြို့နယ်တွင်ချေးရွာ14ရွာတိုးချဲ့ပြင်ဆင်ဖွဲ့စည်းခြင်းစကိုင်းတိုင်းဒေသတွင်ဒေသကြီးအတွင်းရှိကံဘလူခရိုင်ကံဘလူမြို့နယ်တွင်ဇီးကုန်းတောင်ကြေးရွာအုပ်စုရှိကြေးရွာ3ရွာအားစုစည်းပြီးရက်ွက်6ရက်ွက်ပါဝင်သောဇီးကုန်းမြို့ဖြစ်တိုးချဲ့ဖွဲ့စည်း၍ဇီးကုန်းတောင်ကြေးရွာအုပ်စုနှင့်ကြေးရွာ3ရွာကိုပယ်ဖျက်ခြင်းစကိုင်းခရိုင်စကိုင်းမြို့နယ်စားတောင်ကြေးရွာအုပ်စုရှိကြေးရွာ7ရွာကိုစုစည်း၍ရက်ွက်17ရက်ွက်ပါဝင်သောစားတောင်မြို့ဖြစ်တိုးချဲ့ဖွဲ့စည်းပြီးစားတောင်ကြေးရွာအုပ်စုနှင့်ကြေးရွာ17ရွာအားပယ်ဖျက်ခြင်းတို့ဖြစ်ပါれအထက်ပါမြို့ရက်ွက်ကြေးရွာအုပ်စုကြေးရွာများအမိပြောင်းလဲပြင်ဆင်ဖွဲ့စည်းခြင်းပယ်ဖျက်ခြင်းနဲ့နယ်နိမိတ်ဧရိယာတိုးချဲ့ပြင်ဆင်ဖွဲ့စည်းခြင်းတို့ကိုပြည်တော်စုလွှတ်တော်ဆရာဥပဒေပုံမှန်58ရလွှတ်တော်ကမှတ်တမ်းတင်ကြောင်းကြေညာပါれအစီအစဉ်6ဖြစ်ပါれလွှတ်တော်ကိုယ်စားလှယ်များခင်ဗျာနိုင်ငံတော်တမထမ္မတဝန်လာပေးပို့ထားတဲ့ပြည်ထရေးဝန်ကြီးဌာနမိသက်ဦးစီးဌာနတို့ပိုလန်တမနိုင်ငံအစိုးရထမ္မယူရိုသန်း950ရှေးယူရေးကိစ္စနဲ့ဆက်လင်းပြီး23ရက်12လ2016ရက်တွင်ကျင်းပပြုလုပ်တဲ့ပြည်တော်စုလွှတ်တော်တတိယပုံမှန်စီဝေးတတ္တမနေမှာသက်ဆိုင်ရာပြည်တော်စုအဆင့်ဖွဲ့စည်းဝင်များကလွှတ်တော်သို့ရှင်းလင်းတင်ပြခဲ့ပြီးဖြစ်ပါတယ်ရင်ချင်းဝင်နဲ့ဆက်လင်းပြီးဆွေးနွေးဖို့အမိအစင်းပေးထားတဲ့လွှတ်တော်ကိုယ်စားလှယ်10ဦးရှိပါတယ်လွှတ်တော်ကိုယ်စားလှယ်ဒူးစီအတွက်သတ်မှတ်ချိန်6မိနစ်တွင်ဆွေးနွေးကြဖို့ဖြစ်ပါတယ်ဦးစွာဦးဝင်းမောင်မကွေးတိုင်းဒေသကြီးမဲစန္ဒနဲ့အမှတ်6ဆွေးနွေးဖို့ဖြစ်ပါတယ်လေးစားတော့ယောင်စုလွှတ်တော်နာရကအီနဲ့ပြည်တော်စုဝင်းကြီးများလွှတ်တော်ကိုယ်စားလှယ်များခင်ဗျာမင်္ဂလာပါကျွန်တော်ကတော့မွေးတိုင်းဒေသကြီးမဲဆန္ဒနဲ့မတ်ချောက်မှာမြို့သားလွှတ်တော်ကိုယ်စားလှယ်ဦးဝင်းမောင်ဖြစ်ပါတယ်ကျွန်တော်အနေနဲ့နိုင်ငံတော်တမတာရုံမှ6ရက်12လ16ရက်စွဲပါစာမှတ်3ဝန်စာကွန်မိတ်1မြင်းဆောင်1မြင်းဆောင်1တမတာရုံဖြင့်ပေးပို့တဲ့ပြည်ထရေးဝန်ကြီးဌာနမိသားဦးစီးဌာနသုံးခင်မီအစ်မြင့်မိသားညင်ရည်နှင့်ရှားဖွေကဲစေးရည်များမိသားအထောက်အကူပြုရည်များစက္ကရိယာများနှင့်ဆက်ဆက်ပစ္စည်းများဝယ်ယူရတဲ့ပိုလန်သမ္မတအစိုးရထံမှယူရိုတန်း90ချေယူမီအစီအစဉ်နဲ့ပတ်သက်ပြီးအချက်၅ချက်နဲ့အကြံပေးထောက်ခံဆွေးနွေးတော်မှာဖြစ်ပါတယ်ကျွန်တော်တင်ပြမယ့်အချက်များမှာနံပါတ်1အကြံပေးချက်အနေဖြင့်ချင်းငွေရဲ့အတိုးနှုန်းသက်သာသလိုဆိုင်ငံကာလ55နှစ်ပြန်လဲပေးဆက်မဲ့ကာလ55နှစ်ဖြစ်ပြီးချင်းငွေတက်တန်း260ဖြစ်၍ချေးယူရန်အကြံပြုပါရခင်ဗျာအကြံပြုချက်နှစ်အနေနဲ့နိုင်ငံညာသို့မိသက်ဝန်ထမ်းတွေကိုသင်တန်းလွှတ်တဲ့နေရာမှာဥပမာဘောလုံးသင်တင်းထောင်းမယ်မင်းရဲ့ငါရဲ့ငါအကူငါညီတွေပေါင်းပြီးအတ္တဆန်တဲ့ဖွဲ့စည်းမှုမပြုလုပ်ဖို့ရည်ကြီးပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာဌာနဆိုင်ရာအသီးသီးတွင်တာဝန်ထမ်းဆောင်လဲရှိတဲ့ဝန်ထမ်းတော်များများဟာဤပညာချိုးတက်မှုရှိသလိုတိုင်းပြည်နဲ့လူမျိုးချစ်တတ်တဲ့စိတ်တွေကလည်းနှဲပါနေပါတယ်ဒါကြောင့်ယခုအပိုင်းတွေမှာအားပြော်တဲ့သူတွေကိုခြံလက်ပြီးစိတ်ဓာတ်ရေးရမြင်မာတဲ့စီကံပြေးွားတဲ့ဝန်ထမ်းများအားရွေးချယ်လျက်နိုင်ငံခြားမိသက်ကာတင်နန်းတို့စီလွှတ်ရန်အကြံပြုရပါတယ်အကြံပြုချက်၃ဝယ်ယူမဲ့မိသက်ရင်နဲ့အစိတ်ပိုင်းများသည်ပိုလန်နိုင်ငံမှာတကယ်လက်တွေ့အသုံးပြုနေတဲ့မိသက်ရင်ပစ္စည်းဟုတ်မဟုတ်စီစေးရမယ်ဖြစ်တယ်လို့မော်တယ်နှိမ့်နဲ့ယင်တွေလည်းမဖြစ်ရနဲ့ကိုနိုင်ငံရောက်မှသုံးမရပြီးဆိုးကြရ၍အကျွေးတင်ရုံတက်တက်နဲ့ဖြစ်နေမဲ့ဆိုရင်မလုံးတဲ့ညောင်းအကြံပြုပါလေအကြံပြုချက်၄
where you yoshi lare, mida yenigo, take them a pie. Don't swim a pine you Darwin can move, Darwin you move. Pichas or ye swept yatam biam low. Kimmy, mida yen the same way. And here's old yem on the muga. Mount that, a don't you that all. Then ya, bean, do about it. ตาบ่าจองแล้วซวยหมี่อ่ะเยบ่ลောင်มีหมี่ตาเย็งโกอะต้องอยู่ไม่อยู่ได้ด้วยจอกหมี่ลောင်หมู่โบหมู่ผิดบัวเกเรอะเพ็ดเป็ดดิโอติงงานซาอยู่แลอาจารย์ปู่จิ้มผิดบาดอาจารย์ปู่จิ้งงาหมี่เวตาซีเยกาก๋วยเยญิ้งตะเยลงมาเหมียวลงส่งยามาตันเดวนดันอินอาเนี่ยลงลောင်หมู่ไม่ရှိทะเพียงเปลี่ยนบะยะเป้อพั่วซีญาเยอินอายาอยู่เยอะยังหมี่ตา တပ်ဖွဲ့ဝင်များတိုးချဲ့ဖွဲ့စည်းရေးနဲ့မိသားတပ်ဖွဲ့အားစွမ်းဆောင်ဤမြန်မာသူဟောအဖွဲ့အစည်းတစ်ခုဖြစ်အောင်တွန်းအားပေးဆောင်ရွက်ရေးတို့အတွက်ဤရေရေးဝန်ကြီးဌာနအနေနဲ့တက်ကြွစွာပူးပေါင်းပါဝင်စင်သောအကြံပြုပါတယ်အထက်ဖော်ပြပါအကြံပြုချက်များရဲ့ကျွန်တော်ဤမဲဆန္ဒနဲ့စလင်မျိုးဤမိဘေကြိုတင်ကာကွယ်ရေးတာစီကော်မတီမှာထဲတဲ့ဝင်ဝင်ပါဝင်ကူညီဆောင်ရွက်သူတယောက်အနေနဲ့
ဆက်လက်ပြီးဥက္ကမောင်ကြီးဟင်္ဒရာမဲဆန္ဒနဲ့ဆွေးနွေးဖို့ဖြစ်ပါတယ်ဒီစားအပါတော့ပြည်ထောင်စုလွှတ်တော်နိုင်ငံကြီးနဲ့တကွာအားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်စားပါတယ်ကျွန်တော်ကတော့ဟင်္ဒရာမဲဆန္ဒနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဥက္ကမောင်ဦးဖြစ်ပါတယ်နိုင်ငံကြီးခင်ဗျာကျွန်တော်အနေနဲ့ပြည်ရေးဝန်ကြီးဌာနမိသားဦးစီးဌာနအတွက် ပိုလန်သမ္မတနိုင်ငံအစိုးရထံမှယူရိုသန်း90ချိတဲ့ကိစ္စနဲ့ပတ်သက်၍ပြည်တော်စုလွှတ်တော်မှအတည်ပြုနိုင်ရေးအတွက်ထောက်ခံအကြံပြုဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်ချင်းဝင်နဲ့ပတ်သက်၍ပိုလန်သမ္မတနိုင်ငံအစိုးရနောက်ခံအခြေပြုဥရောပသမဂ္ဂရဲ့တစိမ့်တပိုင်းကူညီထောက်ပံ့ချင်းဝင် OECD မှာODA အစီအစဉ်အဖြစ်ခင်မီအဆင့်မြင့် မြင်းငိမ့်ဆိုင်ရင်းနဲ့ရှာဖွေကယ်ဆယ်ရေးရင်များမိသက်အထောက်အကူပြုရင်များစက်ကရိယာများနဲ့ဆက်ဆက်ပစ္စည်းများဝယ်ယူခွင့်ရရှိရေးယူရို3900အတိုးနှုန်း3.5%ငားရာခိုင်နှုန်းဖြင့်ဆိုင်းငံ့ကာလ9နှစ်ပြန်လည်ပေးဆက်မိကာလ2ဝက်အရေးကြအကျဉ်းကြီး130ဖြင့်90နှစ်စုစုပေါင်း2600လို့သိရပါတယ်ချင်းငွေဟာလေလုပ်ငန်းတစ်ခုလုံးရဲ့သက်သာခွင့် 94.5%ရာခိုင်နှုန်းဖြစ်တဲ့အတွက်အလွန်သက်သာတဲ့ချင်းငွေဖြစ်ပြီးငွေကြေးမှလည်းခိုင်မာတဲ့ယူရိုငွေကြေးလည်းဖြစ်တင့်တင့်တဲ့အတွန်းလုံးလည်းဖြစ်တာတွေ့ရတဲ့အတွက်ချေးယူစဉ်ကြောင်းထောက်ခံရပါတယ်နိုင်ငံကြီးခင်ဗျာကျွန်တော်တို့မြန်မာနိုင်ငံဟာဖွံ့ဖြိုးတိုးတက်မှုနှင်းကြတဲ့နိုင်ငံဖြစ်နေသေးတဲ့အတွက်နိုင်ငံတကာထောက်ပံ့တွေငွေကြေးတွေချေးယူပြီး ယခုလိုမိသားဦးစီးဌာနမှာအလွန်လိုအပ်နေတဲ့အဆင့်မြင့်ကြီးပညာသုံးမိသားရင်နဲ့ရှာဖွေကယ်ဆယ်ရေးရင်များဝယ်ယူဖြစ်တင်တာကိုကြိုဆိုရမှာဖြစ်ပါတယ်ကျွန်တော်တို့နိုင်ငံမှာမီးလောင်ဆုံးရှုံးမှုများကိုကြည့်မယ်ဆိုရင် 2021နှစ်မှ2026ခုနှစ်ကာလအတွင်းမီးလောင်မှုအကြိမ်ပေါင်းအရေအတွက် 24ပါးတိုးတက်လာခဲ့ပြီးဆုံးရှုံးမှုတန်ဖိုးတွေကလည်း အဆမများစွာဆုံးရှုံးလာကြောင်းသိရှိခဲ့ရပါတယ်အထက်မြင့်အဆောက်အဦများပြားလာခြင်းလျှက်စစ်နှင့်သဘာဝတန်းခွေသုံးဆွဲလာခြင်းလူနေထူထပ်များပြားလာခြင်းတို့ကြောင့်မီးလောင်မှုဖြစ်စဉ်များပုံမှုဖြစ်ပွားလာပါတယ်အဆင့်မြင့်နည်းပညာသုံးမီးငြိမ့်စိုက်ရင်နဲ့အဆင့်မြင့်အသုံးဆောင်ပစ္စည်းများကိုအသုံးပြုမှသာဆုံးရှုံးမှုတန်ဖိုးများနည်းပါးလာမှာဖြစ်ပါတယ်ဒါကြောင့် မီးငြိမ့်စိုက်ရေးနည်းပညာမြင့်မားစွာလေ့ကျင့်ထမ်းမှုများလိုအပ်ရရှိကြောင်းလေ့လာတွေ့ရှိရပါတယ်မီးလောင်မှုဖြစ်စဉ်များအပြင်ရေကြီးခြင်းမြေပြိုခြင်းငရင်လှုပ်ခြင်းစသည်များကြုံတွေ့ရရှိပါတယ်မီးငြိမ့်စိုက်ရေးလုပ်ငန်းများဆောင်ရွက်ခြင်းရှာဖွေကယ်ဆယ်ရေးလုပ်ငန်းများဆောင်ရွက်ခြင်းတို့အတွက်
ကျမ်းမြတ်ပညာလိုဆေးရန်တဲ့ပညာမရှိမဖြစ်လိုအပ်လျက်ရှိပါတယ်။ဒါကြောင့်အခုလိုမိသက်ဦးစီးဌာနမှာလိုအပ်နေတဲ့အထက်မြင့်မိငိမ့်ဆိုင်ရင်များရှားဖွေကယ်ဆယ်ရေးရင်များငရင်ဘေးနဲ့မြေပြိုမှုဖြစ်စဉ်များတွင်အသုံးပြုရင်များအပြင်ဓာတုဇီဝရေဒီယိုသတ္တိကြွညူကလီးယားနဲ့အန္တရာယ်ဖြစ်စေတတ်တဲ့ပစ္စည်းများဖယ်ရှားရေးလုပ်ငန်းစဉ်မှာအသုံးပြုတဲ့ရင်းနှီးစီးစုစုပေါင်းယင်း60
ကျွန်တော်တို့ရရှိမယ်ခင်မီမိငိမ့်စာရေးရင်60-50ရူတိုင်းဒေသကြီးပြည်နယ်အစည်းအဝေးတို့ဖြန့်ခွဲရမှာတိုင်းဒေသကြီးပြည်နယ်အစည်းအဝေးတို့ဖြန့်ခွဲရမှာတိုင်းဒေသကြီးပြည်နယ်မြို့တော်များကိုလိုအပ်ချက်နဲ့အညီပထမဦးစားပေးဆောင်ရွက်ပြီးဒုတိယဦးစားပေးအနေနဲ့လူနေထူတက်တဲ့ခရမ်းမျိုးကြီးများကိုဖြန့်ခွဲစဉ်ကြောင်းအကြံပြုလိုပါတယ်ဒုတိယအကြံပြုလိုတာကတော့အမှန်တကယ်အရေးချင်းပြည့်ပြီသူအရ
Do mimi su ko mi su budro me sanda ne suni bu phit ba le. Di sa ya ba do pi rong su lut do nayaka ji ne pi du lut do ukkhata ji lut do kusale mya phai cha da do ae de mya a lo mingala ba shin. Jama ga ro budro rong pi du lut do kusale do mimi su ko mi su phit ba le shin. Di sa ya ba do nayaka ji shin polan tamara naingan so ya nau khan che pyu Europa Tamagai say by a kuni top and chingwe, OECD ma, Diawin Pimio Dotae, top and see Simpi, Kimmy, Simmy meeting Tayene, Shahwe Gaze Yemia, Mita Chaukubu Yemia, Sakria Miane, Sesabisimia, Wayu Ye, Euro Tangazia, Chingwe Pi, Kanan, a Sobu Jabo, a Jambi, Sweeney Doma Piparation, Lizaya Wado Nayaka Jishin. လက်ရှိမြန်မာနိုင်ငံမိသက်ဦးစီးဌာနတွင်ဖွဲ့စည်းပုံအရမိသက်ရင်၃000တောင်အတဆယ်စီးဖြစ်တဲ့ရန်လိုအပ်လျက်ရှိရာနှစ်စဉ်တရုတ်နိုင်ငံမှာမိသက်ရင်ဆက်များကိုဝယ်ယူခဲ့ကြောင်းသိရှိရပါသည်ယခုအခါဝယ်ယူမည်ရင်ဆက်ပစ္စည်းကြီးများသည်တန်ဖိုးလဲကြီးရင်ဆက်ပစ္စည်းကြီးများမှာကြီးမားလွန်းသဖြင့်ရန်ကုန်မြို့နှင့်မြို့ကြီးများအနေနှင့်အထက်မြင့်ဆောက်အုံများကြီးမြောင်းတော်လမ်းများရင်ကျော်ပိတ်
ဘောဓဝါဝါယလန်ချင်းမြောင်းချင်းတဖက်ပိတ်လမ်းများဖြစ်နေခြင်းဇေဒေများပေါ်များနေခြင်းကာပကေနေရာဦးချင်းရှိတော်လေးထားရှိတော်မြို့ကြီးများ၏အခြေအနေများစွာနှင့်ကဲ့ညီမှုရှိရှိလဲသိရှိရန်လိုအပ်ပါပေသည်နာယကကြီးရှင်ပါဝါပိုင်33ခွင့်ပြုပါရှင် ယခုကကမ္ဘာရာသီဥတုဆိုးရွားဖောက်ပြန်မှုများကြောင့်အပြင်းအထန်မိလောင်ကျန်းမှုများဖြင့်တဘာဝဘေးအန္တရာယ်များကိုလည်းရင်ဆိုင်ကြုံတွေ့နေရလျက်ရှိပါသည်ယခုလိုနိုင်ငံတကာအထောက်ပံ့ရယူနေခြင်း၎င်းဝင်များကိုအကျိုးရှိစွာအသုံးပြုစေနိုင်ရန်အကြံပြုဆွေးနွေးလိုတဲ့အချက်ရှိပါသည်ရှင် ရာရှောင်းနိုင်ငံတို့ရဟယင်တစီ၏ကာလတန်ဖိုးအမေရိကန်ဒေါ်လာ95မှ53ဝန်းကျင်ရှိသည့်အတွက်ယခုရရှိသည့်ထောက်ပြချင်းငွေမှာရဟယင်တစီကိုလည်းထည့်သွင်းဝယ်ယူမည်ဆိုပါကမိသက်ရင်50စီးခန့်လည်းရရှိမည်ဖြစ်ပါသည်။ရဟယင်ကိုအသုံးပြုသည့်အခါပြန်တမ်းမှုလောင်စာစီ၊ကွင်းထိမ့်သိမ်းမှုဈေးစကားကြီးမြင့်မှုကြောင့်အသုံးပြုရန်မဖြစ်နိုင်ဟုဆိုနိုင်တော်လဲမိသက်ရင်55စီးခန့်၏ပြင်ဆင်ထိမ့်သိမ
ဒီနေ့ကျင်းပတဲ့ဒုတိယအကြိမ်ထိန်းသိမ်းကစာတော်ကုန်ကြစီများနဲ့နိုင်စဉ်တွက်ချက်ကြည့်ပါကစဉ်းစားသည့်စဉ်းစားပြီးဝယ်ယူသည့်နေ့ချက်ဖြစ်ကြောင်းအလေးနဲ့စဉ်းစားသင့်ပါရဲ့ရှင်။ယခုနေ့နေ့မြို့ပြကာလခံစားနေရသောရင်ကျော်ပိတ်ဆို့မှုများမြို့နယ်တွင်မိသားစုကထားရှိမှုမရှိခြင်းတို့ကြောင့်လည်းလျင်မြန်စွာမိသိမ်းနှံ့နိုင်သည့်ပြဿနာများဖြစ်ပေါ်နေသည့်အတွက်ယဟန်ယံတုံးပြု၍ဖြ
မိသားရင်များကိုခွဲဝေဖြန့်ဖြူးသည့်အခါမှာလည်းမြန်မာနိုင်ငံအလဲပိုင်းပုံပြင်းချောက်တဲ့တော်ဒေသများ၏လိုအပ်ချက်လာပုံမှန်ခွဲဝေတင်ကြောင်းတင်ပြလိုပါရခြင်း အပေးကြောင့်ဆိုသောရာသီဥရုပူပြင်းခြင်းအဆောက်အအုံများမှာတေဝဒိဋ္ဌကမြန်းနှင့်ဆောက်လုပ်ခြင်းမိသက်ရင်နှင့်မိသက်စက္ကရိယာပစ္စည်းများအသင့်ထားရှိမှုအင်အားနည်းပါးခြင်းတို့ကြောင့်ရောအလုံးကျုပ်မိလောင်ကျွမ်းမှုများလည်းဖြစ်ပေါ်လျက်ရှိပါသည်။နာယကကြီးရှင်ထို့ကြောင့်မော်တော်ယာဉ်အပေါ်ပစ္စည်းများနှင့်ဆက်ဆက်၍လည်းစက်ပစ္စည်းများအားထိမ့်သက်ရန်တပ်ပါတီကထိန်းချောင်းစစ်ဆေးမှုပါရှိသည် ပါရှိသည်ပါရှိသည်ဖြင့်ထိုတပ်ပါတီသည်လည်းမိသူမျိုးမိသည်မိသူအဖွဲ့အစည်းများနှင့်ထိန်းချောင်းစစ်ဆေးသွားမည်ကိုလည်းသိရှိရန်လိုအပ်ပါရှင်စာချုပ်ချုပ်ပြီးတစ်နှစ်အတွင်းရင်ဆက်ပစ္စည်းအသစ်ဖြစ်နေခြင်းကြောင့်ပျက်စီးရန်တစုံတရာမရှိနိုင်ပဲထိန်းသိမ်းမှုအဆင့်လောက်သာရှိနိုင်ပါသည်တုံးနှစ်ပြည့်ပြီးပါကချက်မှန်လိုအပ်သည့်အပေါ်ပစ္စည်းများပတ်သက်၍မိသူဆောင်ရွက်ပြီးရေးရှိမှလည်းစနစ
မြို့နယ်အတော်များတွင်မိသက်စခန်းများလုံလောက်စွာမရှိသေးကြောင်းသိရှိရပါတယ်ကျွန်မမြို့နယ်မှာလည်းမိသက်ရင်ဂါလန်800ရှိစေစေရင်တစ်စီးတန်နေတက်ဖွဲ့ဝင်16ဦးမိသက်ရန်အင်အား300ကိုစံငါဦးမာမိသက်စခန်းမရှိသေးတဲ့အတွက်တာမင်မြို့နယ်တွင်တွားရောက်၍မိသက်စခန်တွင်နေထိုင်နေရပါသည်ရဟန်းရင်ဝယ်ယူရန်မဖြစ်နိုင်သေးပါကလည်းအနည်းဆုံးမြို့နယ်တစ်ခုတွင်မိသက်စခန်းတစ်ခုစီရှိသင့်ကြောင်းဆောင်ရွက်ပေးသင့်
Nakan, Kura Tamagai, say by Kuni Tapa Muching with him, Mita Yemia, attack ABC where you are, Nimananga Mita the my Saturday Ninima, Hindi, the Jaina, Yashiga, where Queen Epipare, Topi Bari, Jamanin, Tok Queen Yego, Piranzo Lodoma, a deep you baby and it, the Sanya Winita Namale, Tongue Miao, Joshiza, Simon Jajane, Pidu Mia, Tonsa Nayan. How can Sunday to Java this year alone, Jesus to Mare? Ujo me, Kamayo mess and Dani, Sunny Wukibare. Is I Bato, Jiran Lulu Donaga, Jinagua, Alume, Minglavakmia, Tonoro, Kamayo mess and Anne Mima, Pidulu Dokuzale, Ujo me, Pibare, Tononine, you may be on Lulu Doma, Pulantamara, Nanga Suyae, Nokan Pubi, Uyoba Tamagaye, the State of Vine Topa Mune, Chingui Yayu Biro, Kimmi. Mita Jin set the Sigria Miane, Kimmy, Attake, Long Rando, the Sigria Mia, where Yachi, Kisan and Salimbiro, Sunday Timbia Dama Tibaracamia, Naga Yukamia, PowerPoint, those are going to be Timbia Baracamia. Next slide, please. Naga Yukamia, a good Timbia, Nimanang and Mao, Kabanang and Dimava, BN and Yaha, since them at Yap Tipuale Sibaracamia, DBN and Yaha. လူသားများရဲ့အသက်အိုးအိမ်စီးစိမ်ကိုအချိန်လိုအတွင်းမှာပဲပျက်စီးဆုံးရှုံးစေပါတယ်ခင်ဗျာဘယ်လိုပျက်စီးပြလိုက်လဲဆိုရင်တော့ next slide please ဒါကတော့တောင်တကုန်းမြို့နယ်မှာလေပင်တိုက်ခိုက်မှုကြောင့်ဖြစ်ပွားခဲ့တဲ့ဖြစ်စဉ်လေးတစ်ခုဖြစ်ပါတယ်ခင်ဗျာ နာဂာကြီးခင်ဗျာဘေးအနေအမြန်နဲ့ပတ်သက်လို့အခြေအနေ၃ရက်အပိုင်းကဏ္ဍ၃ပိုင်းပါရှိလဲရှိပါတယ်ခင်ဗျာ next slide please ဘေးအနေနဲ့ဖြစ်ခင်အခြေအနေဘေးအနေဖြစ်နေစဉ်အခြေအနေနဲ့ဘေးအနေဖြစ်ပြီးနောက်အခြေအနေများဖြစ်ပါတယ်ဒီအခြေအနေ၃ရက်မှာနံပါတ်၁ဖြစ်တဲ့ဘေးအနေဖြစ်နေစဉ်အခြေအနေနဲ့ဘေးအနေဖြစ်ပြီးနောက်အခြေအနေများဖြစ်ပါတယ်ဒီအခြေအနေ၃ရက်မှာနံပါတ်၁ဖြစ်တဲ့
နာဂာကြီးနဲ့လွတ်တော်ကိုယ်စားလှယ်ကြီးများပုံမှန်သိတာထင်ရှားစွာသိမြင်နိုင်အတွက်တမနစ်ခန့်ရှိတဲ့ဗီဒီယိုလေးကိုကြည့်ရှုပေးပါရန်မေတ္တာရက်ခံပါရခင်ဗျာ
ဗီဒီယိုပိတ်လို့ရပါပြီခင်ဗျာ။နာဂာကြီးခင်ဗျာဒီလိုဖြစ်စဉ်မျိုးကလည်းမြန်မာနိုင်ငံမှာဖြစ်ပွားခဲ့ပါတယ်ခင်ဗျာ။အခုတင်ပြထားတဲ့ slide ကတော့ဒီရန်ကုန်မြို့ရဲ့စီပင်တရားမိသက်ဝင်အတွင်းမှာ2006ခုနှစ်ကစီပေါ်စာကာကြီးမီးလောင်နဲ့ဖြစ်စဉ်ဖြစ်ပါတယ်။ဒီမီးလောင်မှုဖြစ်စဉ်မှာခုနကတင်ပြခဲ့သလိုပောက်ကွဲနိုင်ပေမဲ့မြန်မာနိုင်ငံကမိသက်သမားလေးတူကဒီပေါ်စာကာကြီးပေါ်ကိုတက်ပြီးတော့မီးလောင်နေတဲ့စီဖြည့်ပေါက်အပေါက်၅ပေါက်စလုံးကိုဆောင်လေးတစ်ထည်နဲ့တက်အုပ်ပြီးတော့နှိမ့်သက်နိုင်ခဲ့ပါတယ်။အဲသူ့အနေနဲ့ဒါအရင်စွန့်စားခဲ့တယ်လို့တင်ပြလိုပါတယ်။ Next slide please ။ထပ်မံပြီးတော့ဒါရန်ကုန်မြို့မှာ2000ခုနှစ်မှာဖြစ်ပွားခဲ့တဲ့ကုန်းသွယ်လေယာဉ်ရုံးချုပ်မီးလောင်မှုမှာအပေါ်ဆုံးတက်မှာပိတ်မိနေတဲ့ဝန်ထမ်းတူကိုပုံမှန်မြင်တဲ့အချိန်မှာ downlight column များကိုကြောကုန်းရဲ့ခြေထောက်ကတွန်းကန်ပြီးတော့ပေးမဆောက်ရဲ့နံရံကိုလဝဲဘက်လက်နဲ့တွန်းကန်ပြီးတော့ကြကုတ်ကြကဲတွန်းကန်ပြီးတော့အပေါ်ကိုတည့်ရစ်တက်ပြီးတက်သွားခဲ့ပါတယ်။ပြီးတဲ့အခါမှာပိတ်မိနေတဲ့ဝန်ထမ်းစီရောက်တဲ့အခါမှာဒီဝန်ထမ်းကိုပေါင်ပေါ်ကိုတင်ပြီးတော့မူလတက်စင်အတိုင်းပဲတက်ဆွေဆံများနဲ့အောက်ကိုဆင်းသက်ကဲတင်ခဲ့ရပါတယ်။ဒီဖြစ်စဉ်ဖြစ်ရများမှာကျွန်တော်တို့မြန်မာနိုင်ငံမှာဒီခင်မီမိငိမ့်တဲ့ပစ္စည်းတွေနဲ့ခင်မီအသက်ကြီးလုပ်ငန်းတုံးပစ္စည်းတွေလိုအပ်နေတဲ့အခြေအကြောင်းကိုတင်ပြလိုခြင်းဖြစ်ပါတယ်ခင်ဗျာ။ Next slide please နာဂာကြီးခင်ဗျာကျွန်တော်တို့ဒီဘေးအန္တရာယ်များကိုတုတ်ပြန်တဲ့အချိန်မှာမြန်ဖို့မှန်ဖို့တည်ကြဖို့နဲ့လုံခြုံဖို့လိုအပ်လာပါတယ်ဒီလေးချက်လုံးဝဆိုလို့ရှိရင်လည်းခင်မီပြီးစွန့်ဆောင်ရင်ပြည့်ဝတဲ့မိသက်ပစ္စည်းကိရိယာတွေအသက်ကြီးလုပ်ငန်းတုံးပစ္စည်းကိရိယာတွေနဲ့အထူးပဲတိုက်ရိုက်အချိုးကျဆက်ဆက်လျက်ရှိပါတယ်ပစ္စည်းကောင်းရင်ကောင်းတယ်လို့လင်းမြန်စွာကဲတင်နိုင်ပါတယ်မှန်ကန်စွာတည်ကြစွာလုံခြုံစွာကဲတင်နိုင်မှာဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ရင်းပစ္စည်းတွေကိုဒါဝယ်ယူရေးအတွက်အထူးပင်လိုအပ်လည်းရှိပါတယ် next slide please တိုးတက်တဲ့နိုင်ငံတွေမှာတော့မိငိမ့်တဲ့ရင်နဲ့အသက်ကြီးလုပ်ငန်းများကို robot စက်ရုံများနဲ့ပါဆောင်ရွက်လျက်ရှိကြောင်းကိုတင်ပြလိုပါတယ် next slide please ဒါမိငိမ့်တဲ့ရင်နောက်ရှားပွေရေးအသက်ကြီးတင်ရင်နဲ့နိုင်ငံတကာပူးပေါင်းဆောင်ရွက်လုပ်ငန်းများကိုဆောင်ရွက်ဖို့အတွက်အခုလိုပဲခင်မီမိသက်အသက်ကြီးရင်များရဟယင်များကိုလည်းဒါနိုင်ငံတကာမှာသုံးစွဲလျက်ရှိကြပါတယ်ပေါ်ပန်းပေးလို့ရပါပြီခင်ဗျာညီကုန်းချုပ်အားဖြင့်ပူလန်သမရနိုင်ငံနောက်ခံပြုဝေဝတ်သမဂရဲ့ဒစီတပိုင်းထောက်ပံ့မှုနဲ့မိသက်ခင်မီမိသက်ဆက်ရင်များနဲ့ခင်မီစွန့်ဆောင်ရင်ပြေဝတဲ့အသက်ကြီးလုပ်ငန်းသုံးပစ္စည်းကိရိယာများဝယ်ယူရရှိနိုင်ရေးအတွက်ပြည်ထောင်စုလွှတ်တော်ကြီးမှထောက်ခံအတည်ပြုပေးနိုင်ပါရန်လေးစားအပ်တော်ပြည်ထောင်စုလွှတ်တော်နာယကကြီးမှတစ်ဆင့်တင်ပြရင်းညီကုန်းချုပ်အားပါရခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာဦးအောင်ခင်ပလောမဲစန္ဒနဲ့ဆွေးနွေးဖို့ဖြစ်ပါတယ်လေးစားပါတော့နိုင်ငံကြီးနဲ့ကိုသိရှိလူကြီးမိုင်းပေါင်းလို့ခင်ဗျာကျွန်တော်တော့ပူလန်နိုင်ငံနေပြီးတော့ယူရိုတန်90ချီးယူပြီးတော့မိသားရင်နဲ့အစိမ့်ပစ္စည်းတွေဝယ်ယူမဲ့ကိစ္စကိုဆွေးနွေးမှာဖြစ်ပါခင်ဗျာကျွန်တော်တို့မြန်မာနိုင်ငံကမိသားနဲ့ဒီပြည်အန္တရာယ်ရှိတဲ့လုပ်ငန်းလေးမှာကာကွယ်ထိန်းသိမ်းဖို့ဆိုရှင်အမြင်နဲ့ကျွန်တော်တို့ကဂျပန်ပစ္စည်းနဲ့တရုတ်ပစ္စည်းနဲ့ပဲကျွန်တော်တို့ကရင်းနှီးခဲ့ကြရပါဘူး။ဥရောပပစ္စည်းဆိုတာကျွန်တော်တို့ကကြားပဲကြားဘူးတာပါ။တကယ်တမ်းကျွန်တော်သုံးစိတ်တော့မရှိခဲ့ပါဘူး။အခုကျွန်တော်တို့ဥရောပပစ္စည်းတွေကိုကျွန်တော်တို့ကင်တွယ်သုံးစွဲကြရမယ်ဆိုတော့လွန်တရာကောင်းမွန်လျော်ကန်တဲ့စီစဉ်တစ်ခုပါပဲ။ဥရောပပစ္စည်းနဲ့ကျွန်တော်တို့အာရှပစ္စည်းနဲ့ရှင်တော့အများကြီးကွာပါတယ်နောက်တစ်ခုကဒီပစ္စည်းတွေရဲ့အသုံးဝင်မှုတုတ်တက်မှုလည်းပဲကွာပါတယ်ခုနပြောသွားတဲ့တရားမှာပါပါတယ်ပစ္စည်းအရွယ်စားကြီးနေမလားလို့ဆိုတာဟုတ်ပါတယ်ကြီးတဲ့အစိတ်ပိုင်းပစ္စည်းတွေဆိုလို့ရှိရင်ကြီးတဲ့မြို့ဝါတွေမှာသုံးလို့ရပါတယ်သိငယ်လည်းမြို့မှာဆိုလို့ရှိရင်သိငယ်လည်းစိတ်ပိုင်းနေသုံးလို့သူ့အနေနဲ့သူသုံးလို့อ่ะအဆင်ပြေပါတယ်အဓိကဒီပစ္စည်းတွေကိုသုံးတဲ့ကင်တွေတဲ့မိသားဝန်ထမ်းတွေရယ်ကိုယူကိုသေးပါသူတို့ကိုယူကိုသေးတွေအတွက်လည်းပဲကျွန်တော်တို့ကပို့လမ်းမှာရှိတဲ့မိသားတက်ကတူမှာသင်တန်းပေးမယ်ဆိုတော့အလွန်တရာဆင်ပြေပါတယ်အဲ့ဒီသင်တန်းပေးပြီးတော့သင်တန်းนี่ပြန်လာတဲ့လူတွေကလည်းပဲဘောပီရောက်တဲ့ခါကျရင်သက်ဆိုင်ရာနေရရောက်တဲ့ခါကျတော့တန်ဒီကြံခဲ့တဲ့တန်ဒီတပ်ဖွဲ့ဝင်တွေရောအញ្ញံမိသားတပ်ဖွဲ့ဝင်တွေရောပြန်လဲပြီးတော့အသိပညာတွေအတတ်ပညာတွေလက်စကံပေးဖို့တော့
ကျွန်တော်တို့ရလူအပ်ပါလိမ့်မယ်လို့ကျွန်တော်အဲ့လိုနားလဲပါတယ်နောက်တစ်ခုကဒီမှာပါတဲ့အရန်ပစ္စည်းပါအရန်ပစ္စည်းဆိုတာလဲလူတို့ကလူအပ်ပါတယ်ဒါပေမဲ့တကယ်ကောင်းမွန်မှန်ကန်တဲ့ပစ္စည်းတွေအမျိုးသားမှန်နေဆိုလို့ရှိရင်အများကြီးကျွန်တော်တို့အတွေ့အကြုံရတော့အရန်ပစ္စည်းထိန်းသိမ်းတာပဲတောင်းဝန်ကြီးပါတယ်လက်ရှိရန်နီဖြစ်နေတဲ့ပစ္စည်းထိန်းသိမ်းရတာမပင်မမှာဘူးအဲ့လိုမျိုး
ပြီးတော့ဦးစားပေးတဲ့စဉ်းစားချက်မလိုဘူးလို့ကျွန်တော်ကအဲ့လိုယူဆပါတယ်နောက်တစ်ခုကျွန်တော်တင်ပြချင်တာမိသားလုပ်ငန်းတဘောဘေးရန်နေရာကတည်းရေလုပ်ငန်းကိုပြည်သူတွေတဲ့လည်းပဲကျွန်တော်တို့ကအဲ့ဒီလုံပစ္စည်းတွေနဲ့ပတ်သက်ပြီးတော့ဘုဒ္ဓတရားလေးမြောက်ဝေထားဖို့လိုအပ်တယ်လို့ကျွန်တော်ယူဆပါတယ်တခါလေကျတော့ကျွန်တော်မြို့ဝါနဲ့ပတ်သက်ကျွန်တော်ဥမာပေးချင်ပါတယ်ပြဿနာတစ်ခုပေ
တမဲကျွမ်းကျင်တဲ့လူအင်အားကမနိုင်မနေဖြစ်တာပါတယ်။ဒါကြောင့်လည်းပဲသက်ဆိုင်ရာတိုင်းမိသားတပ်ဖွဲ့ဝင်တွေအင်ရမိသားတပ်ဖွဲ့ဝင်တွေအပြင်စိတ်ဝင်စားတဲ့လူတွေကိုလည်းပဲရှိတဲ့အသိပညာတွေလက်ဆက်ကမ်းပေးဖို့လိုအပ်မယ်လို့ကျွန်တော်အဲ့လိုထင်ပါတယ်။နောက်ပြီးတော့သူတို့ရဲ့ကိုယ်ယူကိုယ်သွေးတွေမြင့်တက်လာဖို့လည်းပဲမကြာမကြာလက်ချက်ခံတွေလုပ်ပေးဖို့လည်းလိုအပ်မယ်လို့ထင်ပါတယ်။အခုလုံခက်မိတဲ့ပစ္စည်းတွေကိုဝယ်ယူတင်ဆင်းပြီးတော့ဤပညာလည်းဖြန့်ဖြူးတာကောင်းပါတယ်အလွန်တရာတည်းသိရပါတယ်ဒါပေမဲ့ကျွန်တော်အဲ့ဒီနေရာမှာအလင်းသက်လို့နည်းနည်းပြောခြင်းပါတယ်ခက်မိတဲ့ပစ္စည်းတွေနဲ့ခက်မိတဲ့နိုင်ငံမှာခက်မိတဲ့မိငင်းစားနေနေရှောက်ဝေကယ်ဆင်းပစ္စည်းတွေသုံးတာကောင်းပါတယ်ဒါပေမဲ့တစ်ခါတလေကျတော့ကျွန်တော်မှာရှိရောစင်လာမပြည့်ဆိုတဲ့ဟာလေးမျိုးကိုဟာလေးပဲလူရောလူအပ်သေးရဲ့လားလို့အဲ့ဒါလေးလည်းပဲကျွန်တော်ထပ်သိမ်းပြောခြင်းပါဒါတော့ခြောက်မှုပေါ့မိကမိကြီးတဲအေးကြီးအေးဆိုတာကြီးကိုကျွန်တော်တို့ခိုင်ကြိုက်ကျွန်တော်မြို့မှာပါတော်တော်ခက်မိလာပါပဲဒါပေမဲ့ဒါမဖြစ်မနေထောက်ကိုထားရမယ်ဆိုတဲ့အစီအစဉ်ခုနဲ့ဖြစ်နေတာလေခက်မိတုတ်တက်ပါတယ်ဆိုတဲ့အနေထားနဲ့ဆင်ရောပြည်သွားသေးရဲ့လားလို့အဲ့ဒါလေးစဉ်းစားစရာလိုပါတယ်ဒါကြောင့်ခက်မိတဲ့ပစ္စည်းတွေခင်မင်းရဲ့ဤပညာတွေဖြန့်ဖြူးတာတင်သွင်းတာသဘောတူပါတယ်ကျန်တာလေးလည်းစဉ်းစားပါအောင်လို့ကျွန်တော်ကတင်ပြချင်ပါတယ်ခင်ဗျာဒါကြောင့်လည်းပဲခင်မင်းရဲ့ပစ္စည်းတွေကိုဗမာနိုင်ငံတည်းဝယ်ယူမယ်တင်သွင်းမယ်ပညာတွေဈေးမင်းမယ်ဆိုတဲ့အတွက်ကြောင့်အဲ့ဒီကိစ္စကိုလုံးဝသဘောတူထောက်ခံပါကြောင်းတင်ပြအပ်ပါတယ်ခင်ဗျာအလိုကျေးဇူးတင်ပါတယ်ခင်ဗျာဦးစိုးသေးကော့ဂရိတ်မဲဆန္ဒနဲ့ဆွေးနွေးဖို့ဖြစ်ပါတယ်ဒီစားအပြည်ပြည်တော်စုလွတ်တော်နာယကကြီးနဲ့ပြည်တော်တော်ဥက္ကရာပြည်တော်စုဆိုအဖွဲ့လူကြီးများပြည်တော်စုလွတ်တော်ကိုယ်စားလှယ်ကြီးများမင်္ဂလာပါလို့နှုတ်ဆက်ကားလိုပါပြပါတယ်ကျွန်တော်ကတော့ကော့ဂရိတ်ပြည်တော်ကဥစိုးတီဖြစ်ပါတယ်ပြည်ထရေးဝန်ကြီးဌာနမိသားဥစည်းဌာနအတွက်ခိမီဆင်းပြမြင့်ရေးတရေးနဲ့စာဝေကယ်ဆေးရေးရင်များမိသားအထောက်အပံ့ရေးများစက်ကြီးရများနဲ့ဆက်ဆက်ပစ္စည်းများဝယ်ယူရန်ပိုလန်သမ္မတနိုင်ငံအစိုးရမှယူရို50ချေယူမဲ့အစီအစဉ်ကိုကြိုးစိုးထောက်ခံပါတယ်။ဝယ်ယူသင့်တဲ့မိသားရင်စင်းမှာရဟယင်တွေပါဝင်တဲ့ကြောင်းကျွန်တော်ရှိရဆွေးနွေးသွားတဲ့ဘုထောင်မြို့နယ်ကဒေါ်မြင့်စိုးကဒေါ်မြင့်စိုးရဲ့ဆွေးနွေးချက်တွေကိုလည်းကျွန်တော်ထပ်ဆင့်ထောက်ခံပါတယ်။မိသားဌာနရဲ့လုပ်ငန်းတာဝန်တွေဟာမိငယ်တတ်ရဲ့အပြင်ပြည်သူများကိုကာကွယ်ပေးရမယ်၊စီးပွားရေးလုပ်ငန်းတွေကာကွယ်ပေးရမယ်ဖြစ်တဲ့အတွက်မိသားဌာနမှာခင်မိရင်စစ်ကြရာတွေဖြစ်တင်ပေးဖို့လိုအပ်ပါတယ်။ပါဝင်ရင်ထိမ့်သိရတွန်းပြီးလောင်ခဲ့ရင်အမြန်ငင်းတနာအောင်ရဟရင်တွေဖြစ်ဖို့လိုအပ်ပါတယ်အမြန်လမ်းမကြီးမှာရေမတော်ဆမှုတွေပြီးလောင်ခဲ့ရင်အမြန်အကူအညီပေးဖို့လိုအပ်ပါတယ်အလားတူပဲလေရင်မတော်ဆဖြစ်လာခဲ့ရင်စာဝေကယ်ဆယ်ရေးတွေလုပ်ဖို့အတွက်အဆင်ပြေရဟရင်တွေလိုအပ်ပါတယ်ကမ်းလွန်ပင်လယ်ပြင်မှာရေနံတူးစင်တွေမှာတော်တော်ဆဖြစ်လာရင်ရဟရင်တွေနဲ့အကူအညီကယ်ဆယ်ရေးတွေဆောင်ရွက်ရမှာဖြစ်ပါတယ်ဘဝကဘေးအန္တရာယ်ရေကြီးတဲ့အခါမှာလဲဒုက္ခရောက်နေတဲ့ပြည်သူတွေကယ်ထုတ်ဖို့တိုက်ပွဲဖြစ်နေတော့ဒေသမှာစစ်ပေးရှောင်ပြည်သူတွေကိုအရေးပေါ်ကဲထုတ်ဖို့တွေလဲရဟယင်တွေလိုအပ်ပါတယ်။ဒါကြောင့်မိသားဌာနအတွက်ဝယ်ယူမဲ့ခိမီရင်ကြီးများဆင်းမှာပိုလန်နိုင်ငံထုတ်ဒရူဒရီမျိုးစားဆိုကောရဟယင်တွေကိုနှစ်စီးခန့်ပါဝင်လာမယ်ဆိုရင်တာဝန်လာဖို့လိုအပ်တယ်လို့အကြံပြုတင်ပြလိုပါတယ်။
ဒီကဌာနမှာဘက်ဆောင်သုံးချက်ဟိုက်ရင်တွေရှိလာမယ်ဆိုရင်ဝေလံခေါင်ပါဒေတာတွေပြည်သူတွေတွေထံမှာလည်းနိုင်ငံတော်အစိုးရအနေနဲ့အရေးပေါ်ဆေးဝါးတွေဟိုပေးဖို့နိုင်မှာဖြစ်ပါတယ်။ဒါပြင်နိုင်ငံတော်မှာတောက်လောင်နေတဲ့စစ်မီးကိုညှိတက်နေတဲ့နိုင်ငံတော်ညီညာရေးကော်မရှင်အဖွဲ့ဝင်တွေကိုလိုအပ်တဲ့နေရာတွေကိုတွာလာဖို့မိသားဌာနရဲ့ရဟတ်တွေကိုအသုံးပြုနိုင်မယ်ဆိုရင်စက်တရာစုပ
million euro ngadang kan tanda pulang dengan tu bila lengan bawen besong tu jahyen duduk suko jahyen di bawen labu tersayang tu ni naik tau suko yang bilang zulu tu naik aja macam suaya wangi tanau acam tu tight on ipa dulu jauh jahin dek ni kau cewa pade alu jesus dia. Doctor John Wei, mengutip data di Malaysia dan Malaysia, suni bukti baru. Hello, mengelawak kena. Di sana ada, tapi orang ini lekuk, jauh lari ada bang. Jangan ini agak, mengutip Malaysia juga. Isu mungkin kuzap juga, mungkin lalu kuzul Doctor John Wei bukti baru. Jangan di dalam ini tanah ini, di dalam ini tanah, mita uzi tanah itu bulan naikan. Kami biro, juru tangan saya cuci yang kita dua tahun suni dalam macam apa lagi ni? Okey lagi ni? Di mida kajian ni yang biasa ni, wayume sura ma, mibe lonyong ni syawui kaze ini ma, di zaman Allah sana, jiza syawui kaze naime sura yasim ju dia le dua ku wayubu jenaru, yanumi ni ba tahun luar le, tapi kan. Kau ini macam mana? Nanti tu nampak dan ni mida sebuli si yang di ini mida juga. Oh, milau makuk sujau de sedi. Yone sebar eh. Milau mak mabuya usur eh. Adi ni dah jenaruh ha. Jodoh kau gue le. Yang biasa sura mak. Kini ini termin sahul ni. Nanti sahul le. Luni musim ni tu jamah jadi ciaji sudulu. Belu kini mida yang ni dia. Lugu lu alu jenar lu tau kan ya jenis sebar eh. Oh lagi kena, soto ka yang orang tanya to mesu tempia dua orang lewe jenar cacing tau kan lu bar eh. Jenar lu dulu mida kaya ni jenar kabel ni, lima soa dua la nyengda ni ni, ya ha lima siang lewe, mati dua jiri milau naru, yesi apa le jiwa liri mah milau naru sura kisar itu lima soa dua la nyengda ni mah cede dua jau. Di juru tangga saya dega ni pinai, ya ha ye ma, wayu pebu jenaru jambu luar eh, yang nyong apa le ma jenaru milau muha, tapa bawang cido, mibesha melawing dah sura sekas lube jenaru wa, lawan yang dah dah melawing ma dah kagwe pinai mesui, bubi lo kau ma le, erari karo, juru pinya pebu be cibar eh, ini Adika jenaru di ladalo ma milau ne kisah itu senja cilu siye lihat si wayah shop cilu lau ne sura jauh ni ya sisi ya kainun lau si bade pike le ni ya dong ya seliye ni apa mingguan di bila siaro payah iya bila jauh ni hadi lihat si wayah kan ni bila bulan milau dua le sura siaro payah iya tamai wen sahup di pizza ru di songsong dua lah tamu cilu maya wah tamu jenaru apa jenya bihu iji bade dah abian lebe nyuwari ma lauza siri Milang luar biasa ni, si mekan me yang cah tu lawan ni jarari lebe, dah si kan dia jadinya bi tasi bibu luar eh, so so ka kuzle roji suni tu ada lu, cile di dari ma mici mika di tasi dagaro abu lu jono bi me lu, cile di dari ye yuya dari dari mi tak dapat li di pui biro, yuare ma mi tuan ye mingyan ye, nama so obira lebe, jodin kau ye ma tiaw de, ajaung tu kupi bar eh. Jenaruh kagwe di mida kaji di webiro, kimi le sahui di milau me bea ni biro kagwe jenah. Dan ni apa jenoh? Usaji wajang tiang libari ma pare ayak hatamrau jenaruh cendong ayau pare. Dama lewe time di web cebi lupa go duri awak ni biro time di tik. Siwa usaji wajang na jenaruh sih. Damra tiang libar biro wa melu jenaruh nyasa paya hotara siwa le. Jane waria simu utana damra kunaingan dinaingan ni dinding on bound ada. Kelihatan mida damra, aduhne yang wina aduhne mida aduh mesure damas mida damra sure jane damra tu aduh ma kulebe mida lumi ya bahu, tiro jenaruh a, demi mui yang jasa yang sure, alu mesti ya aduh, cawu jadi
ဆောက်တဲ့တိုးတက်တဲ့ပစ္စည်းပစ္စယတွေထူထောင်နေသို့တော့မိလောင်လို့ဆုံးနေဆိုတဲ့ဆုံးရှုံးမှုမျိုးတမင်မွေးရင်ကြားစားရင်ဆိုတဲ့အာမျိုးမဖြစ်ရအောင်မိသားကာကောင်းကောင်းနဲ့မိသားရင်ပစ္စည်းများဒါရှိဖို့လိုအပ်ပါတယ်။ဥက္ကရာကြီးခင်ဗျာနှစ်စဉ်မိလောင်လို့ဆုံးရှုံးရတဲ့တန်မှုနဲ့အခုလိုမိသားရင်နဲ့စက်ကြရာတွေထူထောင်လို့ရရှိတဲ့ကုန်ဆုံးမဲ့ငွေနဲ့ဟာနိုင်စင်ကြည့်လို့ရှ
ตัวนี้อาจจะจังหวะนี้ตัวจิโรสีเรียนบิลเลียนคนนั้นเสียโจโจสีบาทเลยเอร่าฮะตัวนี้กูจันโอรุก้าสายงานการงานนี่เนี่ยวิสัยมันการงานเสียงานนี่ส่วนนี่ชาวเสียงนี่ชาวเสียงมาตัวนี้กูติดตัวมาติดคอจับบิลเลียนแล้วยังบีโรสัตย์สายไม่เก่งนั่นสีบาทเลยดูเปลี่ยนบีโรตัวจิเมสุลุสีนี่ตรงนี้ตัวมาติงอ่ะอยากให้นุสุโรจังหวะฮะ เดียร์งาแต่ทำไมต้องนั่งหลับแต่นี่ตัวนี้กูดูจะบ้าไหมดีรู้ดูเอี่ยมป้องเองแต่นี่กูดีแต่ทำไมนี่คงอาเจียบิลเลียนแต่นี่อาพี่จะน้ำมันเท่าเนี้ยคนเสงาแต่จันโอรุดูเอี่ยมปีสับผู้ชีบาร์เลยที่ฮาลีอาคงได้ได้มีลองบอลสองสองอะไรแต่มูเนซาลุสิ่งว่ามันไม่ใช่สลับบาบูได้จังโอ้กระไรกันเนี้ยนั่นเจ้าเสียชอบคุณในปีรองสุบันนั่งวิญญาณสัญญาอุบลีบุกมาจะเซนเนปีดูจุ้ยมีมีอาสิมังขังเวมุอุบลีบุกมาดงบ้า จะได้ยังไงอ่ะปีรองสุดเลือดดอยกันนี่ปีรองดีบิวเจียอยู่ไหนอ่ะจะมีทุกขันสุนีอับบาร์เลยขมิ้นจะรู้ดีมาเลยอุ้งเส้นบูมีอะไรไม่สนานเนี่ยสุนีบูจะบาร์เลยลีซ่าบาร์ดอปีรองสุดเลือดดอยนายกาจีปีรองสุด รถกูเลยมีอันเนี่ยปีสองสูงจีอย่าอาลูเมงลาบ้าป้อนเนี่ยปีสูงจะบาดเจ็บนุ่งเสื้อตากระวัดอยู่กับบาดเลยจะน้องเราไม่เอาดีเมื่อสานาเนี่ยปีตุลุดอกกูเลยอุ้งเส้นมือพี่บาดเลยปีสองสูงลุดอกนากาจิกเนี่ยอุลังตมรานนายงาสุยาธรรมะปีเดียบุญิธานะมิดาอุจิธานะด้วยยูรูตั้งอาเซเชียกิสานะสัตย์เลี้ยงปีเท่าขังสุนีตัวมาพี่บาดเลย มีแต่ท่านเอาทองกุ้งลีเซ่ชักคุณเนี่ยมาหมดจังนั่นแสดงว่าเสียแสดงว่าสิ่งเก็บบีนี่ใช่ไหมรอแต่งานงานลูกมาอย่างมีแต่ตาฟัวเว่นนั่นเต็งกูดาวเสียงอาเซ่กูเนี่ยดีดังมีแต่ตาฟัวเว่นต้องคนละทางเสียกูเซ่อุทิศอุรุเพียงเฟรดี้สังเวียเรียสิจาวดีอย่างไรมีเบลูโจยมีเงินได้ทบ่าวเบียนเดียมา ชาวฟิกเกอร์ลูกงามยาสังเวียมาที่จะลูกงามยาดูด้วยสังเวียไหนดีเราดูยามาพิบาร์เลยเอ็ดลูสังเวียมาเส้นเนี่ยเดินสังเวียไหนบุด้วยเขมีนิบิญญาดูสักเรียมยาดูอะไรสิบาร์เลยที่ลูกอาเชกูพิจิตรนายังปูรันตมรันนายงามาเชิงเวพิเขมีนิบิญญาเสตุเขมีนิบิญญาดูสักเรียมยาเวียอยู่ไหนมาพิบาร์เลย ลีซ่าบาดอนากาจิกเนี่ยมีเบอันเดียเนี่ยตัวว่าเบอันเดียมีอะไรรอลีลาจิยามากาจิจีเลตัวอย่างเนี่ยมีจีมีมามีเบอันเดียจ่ายยามุโตมีมีลองจวนมุยิงเลียนเจจีเยเชียเจเวจ่ายยามุเลเวจ่ายยามุมีเบอมุซาร์เลตัวว่าเบมีนอกยูเกลียเนี่ยช้าเบอันเดียมี เสียใจว่าเลยเดี๋ยวถ้าพบเจอว่าอันเดียมีเจ้าเด็กเข้ามามีเงินได้ยินเนี่ยเสียฟุ้ยเกเรลูกมียังลูกงามยาวสังเวียจ้ามาพี่บาร์เลยจริงๆจันโรมีเป็นอันเดียมีอาเสียแค่เนี่ยดูว่าบุลุงอันเดียมีอะไรบ้างบ้าจังเลยส่วนจันโรมีนี่มาลุงนี่ถูกด่าแล้วเลยสาวมีอะไรทั้งนี้สาวมีอะไรมีอะไรมีเหล่ามีอะไร บูมูมีอาเบียลาจินซาเร่ตัวจ้ามีเงินได้ยังมาเข้มมีมีได้ยังพิสิกรียามีมีเบียนยามีมาจ้าตัวบียังเลยรู้อะไรบ้างเลยมีลองจวนมูมีฮะมีเรื่องสาวมีอะไรมั้งก็ตัวมีมีอะไรเลยลองจวนเสียสีดาวจันโอ้ยเด็กเข้มมาตัวสีอะไรเลยที่รู้ตัวมีลองจวนมูมีอะไรมีแต่ฐานะก็มีเงินได้ยังมีดาวมีอู่ทั้งสองอย่างมาพิบาร์เลย
Jima, Ateza, Mida Ye, Nyen Ye Madi, Le La Atiza, Nyenda Ye Ti, Soyanaya, Kemi, Mida Yenya, Kemi, Nibinyava, Nibinyamava, Lila, Susan, Tama, Chibare, Do the B Peter Nangam Yamaro, Yahami Yamia, Liamiane, Bam Mida Nirao, Jano Duyavare, Jano Nangamale, Dilu, Pia, Judin Susango, Lila, ထားကြရမှာဖြစ်ပါတယ်။တဘာဝဘေးအန္တရာယ်များဖြစ်တဲ့လေဘေး၊ရေဘေး၊မြေငလျင်ဘေး၊မြေပြိုမှုစတဲ့တဘာဝဘေးများကြောက်တဲ့အခါမှာလဲရှာဖွေကယ်ဆယ်ရေးများလုံဆောင်ကြမှာဖြစ်ပါတယ်။တော်မီလောင်ကြမှုများနေအဆောက်များမိဘေးအန္တရာယ်ကြောက်ရွံ့မှုများဖြင့်ဓာတုဇီဝရေဒီယိုတတ္တိကြွနျူကလ িয়ার အချာသောဘေးအန္တရာယ်များလည်းပဲကြောက်တာပါသေးတယ်။ယခုချိန်မှာကျွန်တော်နိုင်ငံမှာနျူကလ িয়ারဓာတ်ပုံမှုများနျူကလ িয়ার ဓာတ်ပေးစက်ရုံများမရှိသေးတော့လဲနောက်တစ်ချိန်မှာဆေးပညာစိုက်ပျိုးရေးနျူကလ িয়ার သိပ္ပံသုတေသနလျှက်စစ်တာစသည်တို့အတွက်နျူကလ িয়ার ဓာတ်ပုံမှုများရှိလာနိုင်ပါတယ်။ဒီလိုရှိလာလို့ရှိရင်မတော်တဆမှုများလည်းရှိလာနိုင်မှာဖြစ်ပါတယ်။ဒီလိုဖြစ်ခဲ့ရင်မိဘလုံခြုံရေးနဲ့ရှာဖွေ
Pipare, maybe Lamaga Gaze Iva, San Yojama, Pipare, Ubermani, Net Bua Messenger, General Tangua, she said Chakunema, Chanubai, Nuclea, Madota Sapimuri, Natan Sakunema, Fukushima, Nuclea, Madota Samu, Dupita, Ujano, Uyama, Pipare. Not Dilo Yeji Lungamia, Sanga Nayedwe, a two PC Kriamia, Judin, where you Susan Tayama, Pibat. Mida Uzi Tana Nipe, Mida, me Nyenda Yang Kimmy, Mida Yemia, PC Kriamia, where you want Pibi, Kimmy Yemia, PC Mia Damaga, Kimmy Nibi Yamia, Lisi Nyale, Dual Padide, Dilu Achegura, Mida Uzi Tanama, Yashi. Naset Ugo, Pula Nangama, Mida Degoma, Yadara, Chabaja, Dena, Tiaquem, Pima, Pieta, Bim, Yamananga, Yen, Sebian, Tay Nigule, Dena, Tayama, Pipa, Dide, Taja Mu Nigojo Nid, General Georgian Agaro, Pula Damda, Pula Damda Nanga, Suyama, Chiyama, Kesaha, two things over there. Nishi, Singule, Pite, Tataro, Dono Miale, Chide, Taja Mu, Mida Tanago, Sint, Mitin. Ula San, Magui Dai De Da Ji, Mei San Dan De Ma De, Sui Ni Wu Pi Ba Le. Yao Zhu Lu Dong Na Yi Ga Ji Ni Ni Guang, A Lu Mei La Ba Kam Ya. Bi Le Yi Wen Ji Tan Na Ma, Mi Da U Zi Tan Na Du, Bi Du Nya Yi A De O Yin U Zin, O A De O Yin Si Zin Nya A Ba Wen. Ki Ni Liu Ni Sa Di Sao Ta Du, Tan Mi A Sao Nya Du. Ta Wa Wa Bi An De, Yin Zin Mang Bu An De Ma Sa, Nga Lian Dan Ye Ji Dan, Mo Gang Dan, Mi Biu Di Ti. And then Yama, Kuni Sangu, Bombo Bina, Simeon, Livina, the Mida Yamani, those of Yasimia, Bola, Damadang, and Suatama, Yudanga, the Chi Mukisan, and Balu. The town Sachakune, January Lang, I had been Piatangadi, Pidu Jimmy, Sima Kangam Ubi, a canit, we chew you, Jim, the Queen Anna, and the Boma, Dom, Boma Que, Sagwe, and Yat, Sangami Kesa are. Maguida, Miss, Messanan, and Nemi, Mati, Muda Ludo Guzale. Maguida, Didaji, and Mibi, Lung Yungi, a poet, a poem, Pidu, General Ula Sama. How can Sunni Yabama Chiba? Beyond the little Naga Ikemia, Yaku Dizia Mala, Lazan Uyeniga, Maguidang Didaji, Mida Uzi Tana Yoma, Jano Gurai, Dai Uzi Mukaya, Uzi Mune Uzi Munami, Preso Mido, Natang the same, Madame Miga, a Jongli Pian Biomiwa, Ari Echenua, Jano Mune Mazu, Mida Yen, Mida Ye the Yen, Mida Sayen, Donzilla, Nasia, Abiet, Petria Magal, Jano Bidulure, Guni Tobang, Sangyadi, Jano Pianle Biobia, Sadonzia. Dongalan, when you may yard, nosy love, yard at Chiniva. Yaku, General, Kamiao Tana, Yaku, Chiniado, do the long to long chibi. Yanni, Chini, Biobiaba, Bari, Lua, the Dimbiaban Sura. Kimmy, Mijing, Dani, Nanganya, Piano, and Mia, Shibido. Kimmy, Mijing, the Shafi, Kesa, Pisima, Shioga. Piazon, Long Lot, Shime, Sura, General, Dimbia, Biosu Java. Magui, Matio, Mida, say, Mia, Pi, Livan, Della, Dinetti, Mini, Pimia, Sama, Jan, the Diabat. Maguida did that in Mida Uzina, Uzi Tanaye,
เนี่ยเป็นเลสิอันนี้ถ้าอยากทำอย่างมุ่งทำอย่างเบื่อหรือยันนี้พี่น้องทุกคนที่ทำนั้นอันนี้เพียงเตรียมยาดีมาเลยมันก็รู้อายุเชียงอาเวียงจังเลยดีสิยาบาลนั่นทั้งที่เสียไม่ได้มีวันนั้นเองอาเสียยันเนี่ยเองอากว่าช้ามุกอะไรดีดาเทียนชาบาลดูตัวเลยยันนี้ถ้าได้พอจีบผมเปลี่ยนมีสังเวียนมุ่งมีสิจังเลยดีสิยาบาล โบราณสุยามาเชียงเวียงสังเวียนมุดีก้าวหน้าก้าวเนี่ยมีสิ่งเสด็จสุยาสกาลูบาเวก้าวหน้าก็มันเด็กเลือดเย็บขึ้นมีมีแต่เสียงมีเพียงขึ้นมีเสบียงมีเวียนมุดีปีตุปีตาจูงาก้าวมาเวมีสิ่งเสด็จสุยาสกาลูเชียงอาเวียอยู่อาลูบาเวอดูนงาตุงยาตัดบัดเด้งอาจีเด้งอายากันนงจับบ้านดูนงยาตุงยาตัดบัดตุงยาดียากันนงเนเนอร์มีอาลูบาเวสังเงากาลางานนี่เนื้อเวเนยิ่งจะเจียดีอาเสงอาเสงหันนี่เนี่ยชาวเสด็จเป็นสามพี่บ่าย ดูดอยู่ดังอาเด็กขึ้นมีมีแต่ยิ่งมีเวียนมาเย็นเดือดเย็นเนื้อตรงยิ่งเดือดแต่ยิ่งอยู่ตรงเว่เลือดเต็มหน้าตาหน้าท้องอาอย่างมีบางเว่ยแต่จีเนื้อตรงเต็มช่องทางเราแต่จีจีบาร์เลยอาจีตรงแต่พวกจีตรงยิ่งอ่ะดอกอยู่ตรงเว่แต่เต็มเนี่ยตรงนั้นตรงนั้นเว่ยพี่บาร์เลยมีบางเว่ยแค่ไม่จีเต็มมาแต่เต็มเว่ยกันสิบาร์เลยโบราณเนี่ยสุยานี่พี่สุบาโอดีเอยูรุดังเว่ยมีสิ่งที่ขึ้นมีมีแต่ยิ่งมีพี่สิมีเอาต
ပြောင်းလဲလူအမှာဖြစ်ပါတယ်ခင်ဗျာပြောင်းစုလွှတ်တော်နိုင်ငံကြီးခင်ဗျာလွှတ်တော်နိုင်ငံကြီးခင်ဗျာမိဘရှောင်မလောင်ငင်သားဆိုလိုပါပဲရာသူတို့အခြေအနေဒီမိဘကြိုတင်ကာဝယ်တားဆီးနိုင်ရန်တီဗီသတင်းသားကြားနဲ့ပြည်နိုင်များရေးဆွဲပြီးအသည့်ပညာပေးဆောင်ရွက်မှုများလှုပ်ဆောင်ပေးပါကလည်းပိုကောင်းမယ်ကြောင့်တင်ပြပါရစေယခုစီမံဆောင်ရွက်မှုဒီလမ်းမဆက်တွေရဲ့ကောင်းမွန်ဒီနေရာများမှာဒါ ညမြမှာတော့အသုံးပြုနိုင်ပြီကျွန်တော်တို့ရကြည်တိတာများမှာအစီအစဉ်ဆောင်ရွက်နိုင်မှုနည်းပါးပါလိမ့်မယ်ရကြည်တိတာမှာဆင်းရဲပါတယ်ဆိုကမှမိကလောင်နေဆိုရင်လူရမွေဝဲဆွဲလဲရတစ်ခုတောင်စကားရက်လိုပါပဲလူဟာဆိုမှဝဲကဆွဲသေးလဲကြတာမဟုတ်ပါဘူးစီးပွားရေးပြိုလဲနေပါတယ်ဆိုကမှတစ်ခုကဘာမှမရှိလို့အထောင်းခံရတယ်ဘဝမျိုးမရအောင်ကျွန်တော်တို့ဆောင်ရွက်ဖို့လိုပါတယ်ဒီလိုဘဝမျိုးမရအောင်ကြေး
ကျွန်တော်တို့ရာရှိမှုတွေကိုမကွေးမြို့နယ်လွတ်တော်တိုင်းတထောင်ဟလာရံမုံဝင်မှ90နာမီတာဆက်ကလေးတောင်ရွာရီမှာကျွန်တော်ဝယ်ယူခွင့်ပြုခဲ့ပါတယ်။တဝါဝဘေးရနေမြာကြောက်ပါကရှင်းရင်းဆွဲမိညက်မိငိမ့်တရဲ့ရင်ဆက်များဖြင့်ယခုဝယ်ယူတင်သွင်းမိခင်မိဆက်ကလေးများဖြင့်ပြည်သူလူထုအကျိုးအတွက်ကာကွယ်ဆောက်ရှောက်နိုင်ပါသည်။ကြိုးစားဆောင်ရွက်နိုင်ရပါသည်။မြန်မာပြည်သူပြည်သားအားလုံးဒီလေရေမီ
where you move are, talk can be my and you don't show about it, Kamia. Lodo goes Lemia, Kamia. Lodo goes Lemia, Swinney Jensis in Piso Mabi. Swinney Jamia Bo, that's I have you don't so say, a fuzzy Wimiaga, Pianle Shinne, Swinney Jinne, Lodoya, Sompia, Yayu Jinogu, Daddy Abo Mansiwe, Dadda Manima, Sella, Soyami Pijao, Jinia Bare. Lodo goes Lemia, Kamia. Siwe women in the second, Kida, Yanabame. Alo, perkara ni apa, kemia?